มะกวยดันดิดาจีปะคุกุเมมะมิลาเซลีเยญาณีบังกาสังกะลงบงไดมอคายไดไคไดอะชิงจอกโมเดดันซายาตวนจีมัตเตยะกวยชิชิช่องช่องเยจีกาจอกซิเมทิงนายยะเยกาดาอะตวนกาพ่อเมรือยีไดซาคันยะเรลุตียาบาเรเฮ้ยจอกซิเมทิงนายยะเยกาดามาอะชิช่อ50ปีชิบีมะกวยดันดิดาจีเยเยเมเนเนช่อมยาพ่อมโจดะเยอุสิธานะเยซิมันฮอนจามุเนอะตู2022ခုနှစ်6လပတ်ကျတိုင်းဒေသကြီးခေါင်းကျူးရံပုံငွေကျနေရာ85ဒါနဲ့အကုန်တဲဖို့တိစောက်ခဲ့တာဖြစ်ပြီးစံကရုံးမုံတိုင်းမောခရရဲ့ရှင်ကြောင့်မောတဲထန်စာရတုံးကြီးချောင်းရဲ့ကြီးကကျောက်စင်မြင့်ထင်းနိုင်ရာရေကားတာအတွင်းကဖို့မြေတွေနဲ့အောက်ခမြေတွေမေလာဆက်လျက်ညနေပိုင်းကရေတိုက်စားခံရတာဖြစ်ပါတယ်တအပြင်စံကရုံးမုံတိုင်းမောခတိုက်ခိုက်တဲ့တန်းကြောင့်ပခုတ်ကူမြို့နယ်ကာမမြို့အတွင်းက ကွန်ကရစ်မိတိုင်9တိုင်နဲ့မြစ်ချေမြို့အနီးရှိတရာ30နှစ်ကျေးပြီးကျွန်းချောင်းဗုဒ္ဓဂုံတအားလိုင်းဒါဝဒန်တတိုင်းကြိုကြမှုဖြစ်ပွားခဲ့ပြီးပခုတ်ကူရေစကြောနဲ့မြန်မြို့နယ်တွေမှာမေလာဆယ်လေးရက်နေ့ညနေ6နာရီချိန်ကစတင်ကထက်စစ်မိတွေပြတ်တော့ခဲ့တယ်လို့လည်းသိရပါတယ်။ဒီသတင်းကိုပခုတ်ခရယုံကပေးပို့ထားတာဖြစ်ပါတယ်။